ရန်ကုန်တခွင်သတင်းစုံလင်ကနေရေဦးစွာတင်ပြမယ့်သတင်းကတော့ Swiss Life Management အလုံယုံဆွေးနွေးပွဲပြုလုပ်တဲ့သတင်းဖြစ်ပါတယ်။ရန်ကုန်မြို့တော်စီမံသားရေးကော်မတီအင်ဂျင်နီယာဌာနရေနင်းတန့်ရှင်းမှုနဲ့မြို့ပြပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်တန့်ရှင်းဌာနတို့ပူးပေါင်းပြီး Swiss Life Management အလုံယုံဆွေးနွေးပွဲကိုစက်တင်ဘာလ23ရက်နေ့နံနက်9နာရီကပူတထောင်မြို့နယ်ကုံသေးလမ်းရှိရန်ကုန်မြို့တော်စီမံသားရေးကော်မတီစနစ်ထက်ခွဲရုံးပထမတက်ရှိအစည်းအဝေးခန်းမတွင်ကျင်းပကြောင်းသိရပါတယ်။ဆွေးနွေးပွဲတွင်ရန်ကုန်မြို့တော်စီမံသားရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်တက်ရောက်ပြီးလက်ရှိအားဖြင့်ရန်ကုန်မြို့ရဲ့ရေစုဆွေးပြေမှုစနစ်ကိုလေ့လာကြည့်လျင်ရန်ကုန်မြို့တွင်း6မြို့နယ်လမ်းမတော်လာတာဗဘဲတန်းကြောက်တာပိုတထောင်ပစွန်တောင်မင်္ဂလာတောင်မြို့နယ်တကုံမြို့နယ်တစိမ့်တစ်ပိုင်းမှမိန်လာရေဘလတ်ဝါတာများကိုလွန်ခဲ့သောနှစ်ပေါင်း134နှစ်ခန့်ကတည်ဆောက်ခဲ့တဲ့မိန်လာပြွန်စနစ်နဲ့တည်ယူပြီးပိုတထောင်မြို့နယ်တန်လျဲဆွန်းရှိရေစိုးတန်စင်စရုံတို့ပို့ဆောင်တန်စင်လျက်ရှိကြောင်းရည်စိုးသက်စင်မှုပြုလုပ်ပြီးထွက်ရှိလာတဲ့အနေအနှစ်ဆလတ်များကိုစနစ်ကျစွန့်ပြေးနိုင်ရေးအတွက်ရန်ကုန်မြို့တော်စီမံသားရေးကော်မတီမှစီမံခန့်ခွဲပေးရန်လိုအပ်နေကြောင်းနောက်အနာဂတ်တွင်ရန်ကုန်မြို့တော်ကြီးမြို့ပြအေရီးယားကျယ်ပြန့်လာမှုလူနေမှုအဆင်အတန်မြင့်မားလာမှုစီးပွားရေးတိုးတက်လာမှုနဲ့အတူနေထိုင်သူလူရေတိုးတက်များပြားလာတာနဲ့အမျှမိလာသက်စင်မှုစနစ်မှဆလတ်များထွက်ရှိမှုပုံမှန်များပြားလာမှုအပေါ်အကောင်းမွန်ဆုံးစီမံခန့်ခွဲနိုင်ရန်အတွက်ရှည်စိုးတဆင်ဆွပြမှုဆိုင်ရာအခြေခံအစအဦးများပုံမလွယ်လာမှဖြစ်သလိုငွေကြေးဤပညာစတဲ့ယင်းဤမြုံနှံမှုများလိုအပ်လာမှဖြစ်ကြောင်းဌာနများအနေနဲ့မိမိတို့သက်ဆိုင်ရာစာဝတ်နေတဲ့လုပ်ငန်းအခြေအနေများဤပညာများနိုင်ငံတကာတွင်စာဝတ်နေတဲ့အခြေအနေများကိုတင်ပြဆွေးနွေးပြီးရရှိလာတဲ့အခြေလမ်းများပေါ်အခြေခံပြီးရှည်စိုးဆွပြမှုဆိုင်ရာပြဿနာများကိုပူးပေါင်းဖြေရှင်းစာဝတ်သွားနိုင်မှဖြစ်ကြောင်းပြောကြားပါရယ်ဆက်လက်ပြီးအင်ဂျင်နီယာဌာနယင်းဤတန်ရှင်မှုမှစာရန်ရှင်များမြို့ပြပတ်ဝန်းကျင်ထိန်းသိမ်းရေးနှင့်တန်ရှင်းဌာနမှစာရန်ရှင်များကစာရန်များအသီးသီးဖတ်ကြားရာတက်ရောက်လာသူများမှသိရှိလိုသည့်များမေးမြန်းမှုအပေါ်တာဝန်ရှိသူများကပြန်လည်ရှင်းလင်းဖြေကြားပါသည်။အဒီနောက်အလုံယုံဆွေးနွေးပွဲရဲ့ဒုတိယပိုင်းအဖြစ်တက်ရောက်လာသူများအားအဖွဲ၆ဖွဲ့ခွဲပြီးအဖွဲလိုက်ဆွေးနွေးပွဲများကျင်းပပေးပြီးကော်မတီဝင်လေးဒေါက်တာဇော်ဝင်းကဒီကုန်ချုပ်စကားပြောကြားကြောင်းသိရပါရရှင်။ဒီသတင်းကိုတော့မိုးမြင့်မောင်ကပေးပို့ထားပဲဖြစ်ပါသည်။ဆက်လက်တင်ပြမယ့်သတင်းကတော့တူရှင်နှွဲပြော်ခီတာပေါ်တော့တချင်းဆိုပြောင်းဝဲစီစဉ်တူအုတ်စုခါခွေပွဲစဉ်လေးကိုမြမရုံမြင့်တန်စာရင်ကျင်းမာတဲ့တရင်ဖြစ်ပါတယ်။85နှစ်မြောက်ဆွေရတူလူလဲရင်တွေကိုကျူဆိုကုန်ပြုသောအားဖြင့်တူရှင်နှွဲပြော်ခီတာပေါ်တော့စီစဉ်တူတချင်းဆိုပြောင်းဝဲကိုပွဲစဉ်18ပွဲဖြင့်စက်တင်ဘာလ2ရက်မှစတင်ပြီးအပတ်စဉ်တောက်ကြနေညရင်ကျင်းမာလျက်ရှိရာဒီဇင်ဘာလ30ရက်နေ့အထိကျင်းမာမှာဖြစ်ပါတယ်။အဆိုပါပြန်ပွဲများတွင်အကဲဖြတ်တိုင်းများအဖြစ်ထပ်ဆင့်အကယ်ဒမီချိုးပြုံးစန္ဒယာမျိုးနိုင်နှင့်တိသက်ရှင်ခိုင်ဝါတို့ကဆောင်ရွက်ကြမှာဖြစ်ပြီးမြမအတန်ဒီဂီတာအဖွဲ့နှင့်တွဲဖက်ကတရုတ်ဆောင်တိသက်ရှင်များဖြစ်ကြတဲ့ဝီလျံနှင့်သစင်မြင့်မိုးတို့ကအစီအစဉ်တင်ဆက်သူများအဖြစ်ဆောင်ရွက်ကြပါတယ်။ပြန်ပွဲရဲ့ပွဲစဉ်လေးပထမဆင့် Level 1အုပ်စုခါခွေပွဲစဉ်ကိုစက်တင်ဘာလ23ရက်ညပိုင်းကရှင်ပြန်ကြရာကချင်ပြည်နယ်မှထင်ပေးအောင်ရခိုင်ပြည်နယ်မှပန်းအိမ်နယ်ပဲခူးတိုင်းဒေသကြီးမှမြက်ခေခိုင်ချင်းပြည်နယ်မှမြင်းမြတ်သူမိုးပြည်နယ်မှအေသက်ထားသောမန္တလေးတိုင်းဒေသကြီးမှသူနှင်းဆန်းမကွေးတိုင်းဒေသကြီးမှမြန်လို့ဆန်းရှမ်းပြည်နယ်မှအိုင်ဆန်းရန်ကုန်တိုင်းဒေသကြီးမှထွန်းပပအောင်တို့ကစိတ်ကြိုက်ဒေသချင်းများဖြင့်တည်ဆူရှင်းမြန်ကြရာချင်းပြည်နယ်မှမြင်းမြတ်သူနှင့်ရန်ကုန်တိုင်းဒေသကြီးမှထွန်းပပအောင်တို့ကဒုတိယအဆင့် Level 2သို့တက်ရောက်သွားကြောင်းသိရပါသည်။အဆိုပါဝင်တည်ဆူရှင်းမြန်ကြပုံများကိုစက်တင်ဘာလ24ရက်ညရှင်နာရီသတင်းများအပြီးတွင် MRTV HD မှဓာတ်ရိုက် Live ယခုထုတ်လွှင့်သွားမှာဖြစ်ပြီးထိုကဲ့သို့တင်ဆက်မှုကိုစက်တင်ဘာလ25ရက်တနင်္ဂနွေနေ့နနက်စင်းလာခန့်တွင်ပြန်လည်ပြသမှာဖြစ်ကြောင်းသိရပါရရှင်ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပဲဖြစ်ပါတယ်